ထောင်းကိုရချောက်ဆချောက်ခုနှင့်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်1024ဆာမျက်နှာနံပါတ်1024နှင့်တာဒူဖလင်ပရိုဒက်ရှင်အယူခံတရားခံအီစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြပြဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါဆောင်မင်းမှဖတ်ကြားခြင်းဖြစ်ပါသည်နိုင်ငံတော်တရားရုံးချုပ်တရမအထွေထွေအယ
ချင်းစာချုပ်ပါစကားရံများရုပ်ရှင်ရုံတွင်တင်ပြမည်ဟုအများသိရန်ကြော်ညာထားခြင်းရှိမရှိရုံပိုင်ရှင်တွင်ဂုံတည်နှင်နာဖွဲ့ရာအကြောင်းရှိမရှိစာချုပ်အတိုင်းလိုင်းနာဆောင်ရွက်ခြင်းမပြုသောကြောင့်စီးပွားရေးအားဖြင့်နှင်နာမှုရှိမရှိနှင်နာမှုကိုတိုင်းထွာ၍ရော်ကြီးအဖြစ်သတ်မှတ်နိုင်မနိုင်ဒါဝရံမှာအကြောင်းအချက်များအရာတရားမျှတမှုနှင့်အညီပေးသင့်မှပေးရသောအခွင့်အရေးမျိုးဖြစ်ခြင်းအကြောင်းအကျိုးဥပဒေနှင့်စီရင်ထုံးများကိုကောင်းစွာစဉ်းစားပြီးနောက်ကိုယ်ပိုင်ဉာဏ်ဖြင့်ချိန်ဆ၍ဆုံးဖြတ်ထားသောအမိတ်လေးလေးနက်နက်မစဉ်းစားဘဲဆွက်ဖက်ပြင်ဆင်ရန်မဟုတ်အယူခံတရလိုကဗရိညင်စာချုပ်ပါစီခန့်ချက်များအတိုင်းတိကျစွာလိုက်နာဆောင်ရွက်စီရန်ညွှန်ကြားသည့်ဒီဂရီချမှတ်ပေးပါဟုတရားစွဲဆို၍ယာယီတော်ဝရန်ထုတ်ပေးပါရန်လျှောက်ထားသည်ဆုံးဖြတ်ချက်အမှုကိုအခြေခံ၍ယာယီတော်ဝရန်ထုတ်ပိုင်ခွင့်ရှိသည်မှန်တော်လဲထို့အခြေခံသည့်ခိုင်မခိုင်ကိုအမှုစစ်ဆေးပြီးမှမူလယုံခဆုံးဖြတ်ပေးလိမ့်မည်စာချုပ်တွင်အဖြေဇကားကိုတပင်ရွှေထီးရုပ်ရှင်ရုံ၌တင်ပြရမည်ဟုမဆို။သာဓုရုပ်ရှင်ကုမ္ပဏီကစာချုပ်ချုပ်ဆိုသောနေမှစ၍ပထမဆုံးရိုက်ကူးပြီးစီ၍ရုံတင်ပြနိုင်သောမည်သည့်ဇကားကိုမဆိုဟုသာဖော်ပြထားသည်။အဖြေဇကားကိုတပင်ရွှေထီးရုပ်ရှင်ရုံတွင်တင်ပြမည်ဟု၍လည်းအများသိရန်ကြော်ညာထားခြင်းမရှိ။ထို့ကြောင့်တင်ပြခြင်းမပြုသေးသောကြောင့်တရလိုယုံပိုင်ရှင်တွင်ဂုံတည်နင်နာဖွဲ့ရာအကြောင်းမရှိစာချုပ်အတိုင်းတရခံကလိုင်းနာဆောင်ရွက်ခြင်းမပြုသောကြောင့်စီးပွားရေးအဖြစ်နင်နာမှုရှိလျင်လေထိုနင်နာမှုကိုတိုင်းထွာ၍ရော်ကြီးအဖြစ်သတ်မှတ်နိုင်သည်တရလိုကလျှောက်ထားခဲ့သောယာယီတော်ဝရန်အမိတ်မျိုးကိုထုတ်ပေးရန်တင့်မတင့်ကိုမူလယုံကကိုပိုင်ဉဏ်ဖြင့်ထောက်ချင်၍စဉ်းစားဆုံးဖြတ်ရသည်အကြောင်းအချက်များအရာတရားမျှတမှုနှင့်အညီပေးသင့်မှပေးရသောအခွင့်အရေးမျိုးဖြစ်သည်ဥပဒေအရာမပေးမနေရသောအမိန့်မျိုးမဟုတ်ချေထို့ကြောင့်မူလယုံကအကြောင်းအကျိုးဥပဒေနှင့်စီရင်ထုံးများကိုကောင်းစွာစဉ်းစားပြီးနောက်ကိုယ်ပိုင်ဉာဏ်ဖြင့်ချိန်ဆ၍ဆုံးဖြတ်ထားသည့်ကိုဤယုံကလေးလေးနက်နက်မစဉ်းစားဘဲဆွက်ဖက်ပြင်ဆင်ရန်မဟုတ်ချေအယူခံတရက်လိုအတွက်ဦးတန်းအောင်နှင့်ဦးမောင်မောင်အယူခံတရက်ခံအတွက်ဦးအောင်မောင်နှင့်ဦးတင်ရီတရားသူကြီးချုပ်ဒေါက်တာမောင်မောင်တာဓုရုပ်ရှင်ကုမ္ပဏီကထုတ်လုပ်သောအဖြေဇကားကိုတပင်ရွှေထီးရုပ်ရှင်အောင်တွင်အခြားမြို့လေရုံများနှင့်ထိတ်တိုက်သို့မဟုတ်ရုံတစ်ပတ်စင်းနှစ်ပတ်စင်းပြရန်ရုပ်ရှင်အောင်ပိုင်ရှင်နှင့်ဇကားပိုင်ရှင်တို့သဘောတူထားပါလျက်ထိုသဘောတူချက်ကိုဇကားပိုင်ရှင်ကဖောက်ဖျက်၍အဖြေဇကားကိုမြို့လေယုံများ၌ယုံတင်ပြသရန်စီစဉ်လျက်တပင်ရွှေထီးရုပ်ရှင်ုံတွင်တင်ပြရန်ကိုမူကအတိအလင်းညင်းဆိုခဲ့ပါသည်ထို့ကြောင့်ဇကားပိုင်ရှင်အားဗရိညင်စာချုပ်ပါစီကံချက်များအတိုင်းတိကျစွာလိုင်းနာဆောင်ရွက်ရန်ညွှန်ကြားသည့်ဒီဂရီချမှတ်ပေးပါဟုတပင်ရွှေထီးရုပ်ရှင်အောင်ပိုင်ရှင်ကရန်ကုန်မြို့တရမယုံတွင်တရားစွဲဆိုခဲ့သည်ထို့ကဲ့သို့စွဲဆိုသည့်နှင့်အတူတပင်ရွှေထီးရုပ်ရှင်အောင်၌အဖြေဇကားကိုပြသခြင်းမပြုဘဲနှင့်
ချာရုပ်ရှင်ရုံများတွင်ရှုံတင်ပြတခြင်းမပြုစေရန်ရှာရီတာဝရန်ထုတ်ပေးပါမည်အကြောင်းကိုလည်းတရားလိုခရှောက်ထားခဲ့သည်မူလာယုံပညာရှိတွဲဖက်တရားသူကြီးချုပ်သည်နှစ်ဖက်အမှုတည်းများအားကြည်အေးလိုခကြည်အေးစေရန်အချိန်ပေး၍ကြည်အေးမှုမရသောအခါရှာရီတာဝရန်ထုတ်ပေးရန်တင့်မတင့်ပြဿနာပေါ်တွင်အချိန်မဆိုင်ဘဲ နှစ်ဖက်ရှိနေချီတို့ကိုကြားနာခဲ့သည်နေခြင်းပြီးကြားနာ၍နောက်တနေ့၌ပင်တားမိတ်ရှောက်လွာကိုပလက်ကြောင်းအမိတ်ချမှတ်ခဲ့သည်အမိတ်ချမှတ်သည့်နေ့တွင်ပင်တပင်ရွှေတီရုပ်ရှင်အောင်ပိုင်ရှင်ကဤုံတို့လာရောက်အယူခံတင်သွင်းသည်နှစ်ဖက်အမှုတည်းများအဖို့စောလင်စွာဆောင်ရွက်ပေးတင်သောအမှုဖြစ်၍ကျွန်ုပ်တို့သည်အယူခံမှုကို နှစ်ဖက်သဘောတူလက်ခံ၍ခုံရုံးဖွဲ့စည်းကရဲအနှင်းငယ်အတွင်၌နှစ်ဖက်ရှိနေကြီးများအားပြည့်အစုံအပီးသက်ကြားနာခဲ့သည်ရန်ကုန်မြို့တရမာယုံတွဲဖက်တရားသူကြီးချုပ်ကရာယီတာဝရန်ထုတ်ပေးရန်စဉ်းစားရာတွင်ဥပဒေတ၃ရက်ကိုမူတည်၍စဉ်းစားခဲ့သည်၎င်းတို့မှာတေတရားဆွဲဆိုသောအမှုသည်တာမန်အမြင်အားဖြင့်အခြေခံရှိမရှိနှင့် အမှုဖြစ်သည့်ပရိညင်ကိုတရခံကဖောက်ဖျက်တော်ကြောင့်တရလိုတွင်ကြာရောက်အပ်သောဆုံးရှုံးနင်းနာမှုသည်ငွေကြေးဖြင့်ပေးရွေမရကောင်းသောအကျိုးဆုံးရှုံးနင်းနာမှုဟုတ်မဟုတ်၃ရှားဤတာဝရန်ကိုထုတ်ပေးတော်ကြောင့်၎င်းထုတ်မပေးတော်ကြောင့်၎င်းတရလိုတရခံတို့အနက်မြည်သူအားပုံမှုရွေနင်းနာဆုံးရှုံးစေမည်ကိုချိန်ဆရခြင်းတို့ဖြင့်ဖြစ်သည် တရလိုခ၎င်းနှင့်တရခံတို့ချုပ်ဆိုခဲ့ကြသောထောင်964ခုနှစ်မေလ9ရက်နေ့စွဲပါစာချုပ်ကိုအမှုတွင်တင်သွင်းခဲ့သည်တရခံခထိုစာချုပ်ကိုလက်မှတ်ထိုးခဲ့ခြင်းကိုမငြင်းချေတို့ရတွင်စာချုပ်မှာအယောင်ဆောင်မျှတာဖြစ်ပါသည်ဟုဆိုလေသည်ထိုအချက်တို့ကိုထောက်ရှုလျင်အမှုတွင်စစ်ဆေးဆုံးဖြတ်ပေးရန်ပြဿနာများရှိသည်ဟုမူလယုံကတွေးရှိသည် ထိုပြဿနာများကိုအဆုံးအဖြတ်မပေးနိုင်မီအတွင်တရလိုတွင်ဆုံးရှုံးနင်းနာမှုမရှိရလေအောင်ယာယီတာဝရန်ထုတ်ပေးရန်ရှောက်ထားခွင့်ရှိသည်ထို့ကြောင့်တာဝရန်ထုတ်ပေးခြင်းနှင့်ပတ်သက်သောပထမဥပဒေတာနှင့်တရလိုဤရှောင်းလွှာသည့်ကိုင်းညီသည်ဟုဆုံးဖြတ်ခဲ့သည်ဒုတိယဥပဒေတာနှင့်ပတ်သက်၍ကတရလိုဤရှောင်းလွှာသည့်ကိုင်းညီခြင်းမရှိ အဘယ်ကြောင့်ဆိုသောတရခံကပရိညင်ကိုဖောက်ဖျက်ခြင်းကြောင့်တရလိုတွင်ကြားရောက်နိုင်သောအကျိုးဆုံးရှုံးနင်းနာမှုသည်ငွေကြေးဖြင့်တိုင်းထွာ၍ရော်ကြေးပေးစေနိုင်သောနင်းနာမှုဖြစ်သည်တရလိုကငွေကြေးဖြင့်ထေ၍မရပါ၎င်းတွင်ဂုံတိတ်ခါကိုထိခိုက်နေသောကိစ္စဖြစ်ပါသည်ငွေသည်ပဒါနမဟုတ် ကုန်တိတ်ခါသာပဒါနဖြစ်သည်ဟုသောရှောက်လဲတင်ပြချက်ကိုမူလယုံကကောင်းစွာစဉ်းစားချိန်ဆပြီးနောက်လက်မခံခဲ့ချေရုပ်ရှင်ထုတ်လုပ်သူနှင့်ရုပ်ရှင်ုံပိုင်ရှင်တို့သည်အလုပ်သဘောအရစီးပွားရေးအတွက်ချုပ်ဆိုသောတာမန်စာချုပ်သာဖြစ်သည်ထို့ကြောင့်နင်းနာမှုကိုငွေကြေးဖြင့်ရော်၍ရနိုင်မည်ဟုဆုံးဖြတ်ခဲ့သည် တတိယဥပဒေတာနှင့်လည်းတရလိုဤတာဝရန်ရှောင်းလွှာသည့်ကိုင်းညီခြင်းမရှိသည်ကိုမူလယုံကတွေးရှိခဲ့သည်တာဝရန်မပေးလျင်ဗရိညင်အတိုင်းဆောင်ရွက်ရန်ဒီဂရီဆွဲဆိုသည့်အမှုသည်အချီနှီးအလဟဒဖြစ်သွားနိုင်သည်တို့ရတွင်အမှုနိုင်ပါကတရလိုသည်နင်းနာမှုရော်ကြေးရနိုင်သည်ဒီဂရီသည်အသုံးမဝင်စေကမူ အဖက်ဆယ်မရအောင်ဆုံးရှုံးနင်းနာမှုမဖြစ်နိုင်တာဝရန်ထုတ်ပေးခဲ့လျင်ကတရခံတွင်စီစဉ်ထားသည့်အတိုင်းအဖြေစကားကိုမြို့လေရုပ်ရှင်ယုံငါးယုံတွင်တင်မပြနိုင်သည့်အတွက်နင်းနာမီအမှုနှင့်မပတ်သက်သောရုပ်ရှင်ယုံငါးယုံတွင်လည်းနင်းနာမီရုပ်ရှင်ကြည့်ပရိသတ်အတွက်လည်းကတိကအောက်ဖြစ်နိုင်သည့်စသည့်ဖြင့် ဝေဖန်သုံးသက်ကတာဝရန်ထုတ်ပေးလျင်တရခံသာပုံမိုနင်းနာဆုံးရှုံးပေလိမ့်မည်ဟုပညာရှိတရားသူကြီးကဆုံးဖြတ်ခဲ့သည်ထို့ကြောင့်တာဝရန်ရှောင်းလွှာသည့်ဥပဒေတာ၃ရက်အနက်၂ရက်နှင့်မကိုင်းညီဟုမူလယုံကဆုံးဖြတ်ကပါလက်ခဲ့ခြင်းဖြစ်သည်
ကျူခန့်တရလိုအတွက်လိုက်ပါဆောင်ရွက်တော့ပညာရှိရှိနေကြီးဦးတန်းအောင်ကမူလယုံကလမ်းညွန်အဖြစ်လက်ခံခဲ့တော့ဥပဒေတာ၃ရက်တည်မှန်ကန်တော်လေထိုဥပဒေတာများနှင့်အမှုပါအဖြစ်အပျက်များကိုဆက်ဟရွေကျင့်သုံးတော်နေရာ၌မှာရွေးနေပါသည်တရလိုသည်အမှုကိုဆွဲဆိုပိုင်ခွင့်ရှိသည် အမှုတွင်စစ်ဆေးဆုံးဖြတ်ပြီးရန်ကြေတနာများပေါ်နေသည်ဟုပညာရှိတရားသူကြီးကတွေးရှိပြီး၍ယာယီတာဝရန်လျှောက်ထားရန်လည်းအခြေခံရှိသည်ဟုဆုံးဖြတ်ပါသည်ထို့ပြင်အကယ်၍တာဝရန်သာမရလျှင်တရားစွဲဆိုရာကြောင့်ပင်နတ်မြေမဟုတ်အချီနှင့်အလဟတဖြစ်မည်ဟု၍လည်းတွေးရှိပါသည် တို့ပါလျက်တောင်းခံသောယာယီတာဝရန်ကိုထုတ်မပေးခြင်းမှာတရားသူကြီးကိုယ်တိုင်တွေးရှိဆုံးဖြတ်ချက်နှင့်စန့်ကျင်နေပါသည်ဟုရှောင်လဲသည်အဖြေစကားကိုတပင်ရွှေထီးရုပ်ရှင်ုံတွင်ဗရိညင်စာချုပ်နှင့်အညီတင်ပြခြင်းမပြုလျှင်တရလိုယုံပိုင်ရှင်၌ငွေနှင့်ထေရွေရသောနိနာမှုသာဖြစ်စေနိုင်သည်ဟုပညာရှိတရားသူကြီးကဆုံးဖြတ်ထားခြင်းမှလည်း အကြောင်းအချက်နှင့်စစ်ဆေးကြည့်ရှုလျှင်မှားရွေးနေပါသည်ရုပ်ရှင်ုံပိုင်ရှင်သည်အဖြေစကားကိုမှရလိုပါသည်ထိုစကားကိုယုံမတင်ရလျှင်၎င်းတွင်ဂုံတရေထိခိုက်၍နာမည်ပြတ်နိုင်ပါသည်ထိုဂုံတရေမှာပကာသနမဟုတ်ပါစီးပွားရေးလုပ်ငန်းတွင်နာမည်သတင်းသည်အဖိုးတန်သောအင်္ကာတရက်ဖြစ်ပါသည်ရုံပိုင်ရှင်ကအထူးလိုက်လျောသည့်အနေနှင့် သာဓုရုပ်ရှင်ကအဖြေစကားကိုမြို့လေယုံငါးယုံ၌တင်ပြနေသည်ကိုမတားလိုတော့ချောင်းနှစ်ပတ်ပြပြီးလျင်သာတပင်ရွှေထီးယုံတို့လာရောက်ပြပါဟုတထစ်လျှော်၍တောင်းခံခဲ့သေးချောင်းတို့ရတွင်ထိုအချက်ကိုလည်းသာဓုရုပ်ရှင်ကလိုက်လျောခြင်းမရှိပရိညင်စာချုပ်အထင်အရှားရှိသည်ကိုပြောင်ပြောင်ပင်စန့်ကျင်သဖြင့် အယူခံဝင်ရခြင်းဖြစ်ပါသည်ဟုပညာရှိရှိနေကြီးကတင်ပြသည်စီရင်ထုံးမြောင်များစွာကိုကိုးကားရွေနင့်နာမှုတိုင်းကိုငွေနှင့်ထေရွေရသည်မဟုတ်ကြောင်းအထူးရှားပါရွေအစားထိုးမရသောပစ္စည်းကုမ္ပဏီအစုရှယ်ယာစသည်တို့ကိုစာချုပ်ပါစီကံအတိုင်းရောင်းချလွှဲပြောင်းခြင်းမပြုလျှင် တိချတတာခွင့်အုပ်ဥပဒေအရာရောင်းချလွှဲပြောင်းပေးစီရင်ညွန်ကြားသည့်ဒီဂရီမျိုးခြာပေးလေရှိချောင်းကိုရှောက်လဲသည်။ဤအမှုနိုင်လေအဖြေစကားကိုအခြားတဏျာ၌ဝယ်၍ငားရွေမရပါ။သာဓုရုပ်ရှင်၌သာရှိပါသည်။ရုံပိုင်ရှင်ကလည်းအဖြေစကားကိုသာယုံတင်လိုသည်ဖြစ်ရာတရားစွဲဆိုသော တတ္တာကွင်းတို့ကိုလကောင်းအားမပေးလျှင်ပရိညင်သည်တံပိုးမရှိသောစက်ကူမျှသာဖြစ်ပါလိမ့်မည်ဟုလည်းရှောက်လဲသည်။အယူခံတရခံဤပညာရှိရှိနေကြီးဦးတင်ရီကစာချုပ်ကိုညွှန်ပြ၍ရုံပိုင်ရှင်တောင်းဆိုခဲ့သည်မှာအဖြေစကားမဟုတ်ပါ။သာဓုရုပ်ရှင်ကရှိုက်ကူးနေစေဖြစ်သောသို့သောပပကနှင့်အဖြေ သို့မဟုတ်ယခုစာချုပ်သောနေရမှစ၍ပထမဆုံးရိုက်ကူးပီးစီ၍ယုံတင်ပြနိုင်သောမြည်သည့်စကားကိုမဆိုတပင်ရွှေထီးရုပ်ရှင်ုံတွင်တင်ပြရန်သာဖြစ်ပါသည်ထို့ကြောင့်အဖြေစကားကိုမှယုံတင်ပြလိုသည်ဆိုသည့်အချက်မှစာချုပ်စည်းကမ်းတွင်မဝင်သောယုံပိုင်ရှင်၏စံထားများသာဖြစ်ပါသည် ထို့ပြင်စာချုပ်အပိုက်တင်၌စကားကိုယုံတင်ပြသာ၍အသက်တင်ဝင်ငွေကိုစကားရှင်နှင့်ရုပ်ရှင်ုံပိုင်ရှင်တို့ညီတို့ခွဲဝေယူကြမည်ကိုအသေးစိတ်ဖော်ပြထားပါသည်ထို့ဖော်ပြချက်အရစာချုပ်သည်စီးပွားရေးစာချုပ်ရိုးရိုးသာဖြစ်ကြောင်းထင်ရှားပါသည်ရုပ်ရှင်ကလည်းစကားကိုယုံတင်၍ပြခြင်းဖြင့်အမျက်ငွေကိုရှာပါသည် သာဓုရုပ်ရှင်ကလည်းစကားကိုထုတ်လို့၍အမျက်ငွေကိုရှာပါသည်ထို့ကြောင့်စာချုပ်ဖောက်ဖျက်သည်ဟုမူလယုံကအမှုကိုစစ်ဆေးပြီးနောက်တွေးရှိရလျှင်ငွေနှင့်ထေရွေရသောနင့်နာမှုများသာပေါ်ပေါက်ပါမည်သာဓုရုပ်ရှင်ကစာချုပ်ကိုလက်မှတ်ထိုးခဲ့သည်ကိုဝန်ခံတော်လဲအယောင်ဆောင်စာချုပ်မျှသာဖြစ်ကြောင်းတာဝရမိတ်ထုတ်ရန်ရှောက်လွှာကိုကန့်ကွက်သည့်အခါ
จันจันหลอกเพียงว่าหาเขาไปดีทุกเจตนาโก้หมู่ทวินสิสิส่งเสียยาอมีพิบัติหูอุดินสิกาจันจันดีอภิสักการโก้ยงมันเดียดอเลอาจารย์สักการยาโก้ทวินช่วยที่ยศยงนายจันจันเลยสิบัติทุกจังงวยเจ้าเพียงนั่นหูหูช่วยเลยสินายมีมหาบ้าสิเลียนเลยทวินช่วยที่ยศยงทวิน ปอยด์ปอยด์เปล่าเลยจีนี่เนี่ยเวงเวชีดีกูอดีตอาจารย์ด้วยยาบาดีทุกทุกตัวเช้ากันนี่น่ะมูกูมวยเจี๊ยบเพียงตั้งท่อนายบาดีสก้าปั่นเสียงก้าสาเจ้ากูอดีตแม่มาบิวสาเจ้าเนี่ยบัดเดียวมูกิมยาเล็บเชื่อว่าในตัวเจ้าด้าสาเจ้าอย่าจะเป็นช่วยที่ยงทวินอภิสักการกูยงเดินจีนมาสังชาลูจีนเชื่อบาดี สาเจ้าอย่ามาเอาไปนั่งอุดบ่อดูอาจารย์นี่เพียงยงเดินไปยามีสุเลจีอาเจ้าไม่รู้ทุกทุกยงเดินไปยังอาจารย์สีบาดีหูเดินยาดี ทุกอย่างจะยังรู้ก็สาเจ้าในบัดเดียวมูลายงด้วยแต่ยังสวยสูบบางคนสีดีอมูกูอธิคันด้วยชายีดาวดันทุกบางคนสีดีมันดอเลทุกอธิคันดีใครมาใครกูอมูสิสิบีมาหูลายงก็ส่งเสียนายไปเลยมีสาเจ้าด้วยอภิสักการกูจะเป็นช่วยที่ยศยงด้วยเตรียมยามีหูมาสู้ ตารู้ยศเชิงกรมนิกาสาเจ้าเชื่อสุดอันนี้มาสาจุยปัทมาสงใช้กูปีสีจุยชงเตรียมเจ้านายดอมีดีสกากูมาสู้หูตาพบยาทาดีอภิสกากูจะเป็นช่วยที่ยศเชิงทวินเตรียมเจ้ามีหูจุยเลยอันนี้ดีเย็นจอยาทาเจมิชีทูจังเตรียมเจ้าเจมิบิวดีดอจังแต่ยังรู้ยงบานเชิงทวินคงจะเห็นนินาบอยาอาจารย์มิชี สาเจ้าอดายแต่ยังแข็งก้าไล่นาสังยาเช่นมาผิวดอจ้าสิวายอาเช่นนินาหูสิเลจินทูนินาหูโกตายทว่าจุยโชจีอับเช่ตั้มนายดีแต่ยังลูกค้าชาวทากเกดอยายีดาวเรนไม่มีโกทบียันเต็มเต็งโกมูลายงก้ากูพายยันเช่นเท่าเชิงจุยเส้นซาส่งเสียดี อาจารย์อาจารย์ยาจะยามยาดามหุ่นเนี่ยอันนี้เป็นมาเบียดอควรจะมีพิธีอุบัติเหตุยาไม่เป็นมันยาดอไม่มีมโหเชทูจ้ามูลายงก้าอาจารย์อาจูอุบัติเหตุเนี่ยเสียงทองยาโก้กังสวาเส้นสามีนับกูพายยามเช่นเชิงสาจุยส่งเสียทาดีโก้อียงก้าลิลินันแนมเส้นสาเปสวัสดิ์เพียงเสียงมโหเช อาจารย์ดูจังอายุแค่กูจะยังเนี่ยจะคว้าปลาละลายดีอียงชินิกะงาเซตเจ